အားလု e ံးပဲမင်္ဂ mm လာပ hmm. mm ါခင်ဗျာမြမတီဝီ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရေကျွန်တော်ဒီတင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တ레이တွေနေကတော့ပရိသတ်ကြီးများအတွက်ပရိသတ်ဒီပါဇတ်ဟောင်းသားဖြစ်စေမဲ့တဲ့ပုံကြီးချပြလာတာကြောင့်မိကုန်ထုတ်ကန်ချင်းခံနေရတဲ့တူသောမိမိကိုကိုရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ ပရိဒတ်ကြီးရေတေ ਉ ဆောင်မိမီကိုကိုကတော့ဇလန်တွဲတွေနဲ့နမဲကြီးတဲ့မိမီတိလက်ဖြစ်ပြီးပြားရည်အဲဇလန်တွဲတွေကတော့သူမကိုအကြီးကျယ်အောင်မြင်စေခဲ့တဲ့ဇာတာကပဲဖြစ်ပါတယ်မိမီကိုကိုဟာလက်ရှိမှာလဲဇလန်တွဲတွေများစွာကိုယိုက်ကူနေတာဖြစ်ပြီးရုပ်ရှင်ဇာတ်ကြီးတွေကိုလည်းအချိန်ပေးယိုက်ကူနေတာတွေ့ရပါတယ်တေ ਉ ဆောင်မိမီတိလက်ပီပီပရိဒတ်တွေအတွက်မယုံနိုင်တဲ့ခံစားမှုတွေကို មីមីគូគូကဒီကနေ့မှလဲទុំម៉ាយရဲ့ដបអីលីរីគោឆាပြលបានហើយមីមីគូគូကតုံးបိ आ, ုင်းလေးដยาวអានីណេអណានខានីប៊ីមេងគលីតាវရဲ့ឈិជិនូនីတဲ့ដបនេះကို填មីလာတာឲ្យជួយបានခင်ဗျာ တပ်ပုံလေးမှာခန်းစားကြအရေပါနိုးရကြပြိတ္တတွေကမိမိကိုယ်ကိုအမှန်တကယ်ပဲမိမအချင်းချင်းချစ်ကြနေလားဆိုပြီးမိကုံထုတ်ခဲ့ရတဲ့အထီးပါပဲဒါပေမဲ့လည်းအခုတပ်ပုံတွေကအမှုပညာတတ်တဲ့အရသာရေကူးထတာဖြစ်ပြီးမိမိကိုယ်ကိုမှလူသိရှင်ကြားတည်ငွေချစ်သူဆိုရှိတာအလုံးသိပြီးတာဖြစ်မှာပါ